ဒီမိုကရေစီမှာကျွန်မမသိတာပေါ့เนาะနားတွေမရှင်းဘူးဖြစ်နေတာကြီးခံစားချက်တွေမရှင်းတာကြီးอ่ะဒီမိုကရေစီနီလာဆိုတာအများနဲ့အနေပေါ်မှာအများရဲ့ဆန္ဒကိုအတည်ယူပြီးတော့ဒါသတ်မှတ်ပြီးတော့ကျွန်တော်တို့သွားတာလေအဲချစ်ချက်ကြီး၅ဦးရွေးထားတဲ့ခါမှာဒီတယောက်ကကန့်ကွက်တာလည်းပဲရှစ်လကြီးရပ်ထားခဲ့တာဒါဒီမိုကရေစီလားမကြဘူးလို့ယူဆမြောက်ဦးကလာပါမြို့နယ်ညရက်ကွက်အုပ်ချုပ်ရေးမှူးတည်ရွေးကောက်ပွဲကြန့်ကြာနေတာနဲ့ပတ်သက်ပြီးဩဂုတ်လ18ရက်နေ့ကအဲ့ဒီရက်ကွက်ကသူဇယံဓမ္မယုံမှာတင်းစာရှင်လင်းပွဲပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံလုံးကရက်ကွက်ဒါမှမဟုတ်ပြည်ရွာအုပ်စုအုပ်ချုပ်ရေးမှူးတွေကို2019နိုဝင်ဘာလမှာစတင်ရွေးချယ်ခဲ့ကြပေမဲ့မြောက်ဥကလာပါညရက်ကွက်မှာတော့အခုလိုရှိလာကြတဲ့တိုင်အောင်မရွေးချယ်နိုင်သေးတာကြောင့်အခုလိုရှင်းလင်းပွဲလုပ်ခဲ့တာဖြစ်ပါတယ်အဲဒီမိုကရေစီမှာကျွန်မမသိတာပေါ့เนาะနားတွေမရှင်းဘူးဖြစ်နေတာကြီးခံစားချက်တွေမရှင်းတာကြီးอ่ะဒီမိုကရေစီနီလာဆိုတာအများနဲ့အနေပေါ်မှာအများရဲ့ဆန္ဒကိုအတည်ယူပြီးတော့ဒါသတ်မှတ်ပြီးတော့ကျွန်တော်တို့သွားတာလေအဲချစ်ချက်ကြီး၅ဦးရွေးထားတဲ့ခါမှာဒီတယောက်ကကန့်ကွက်တာလည်းပဲရှစ်လကြီးရပ်ထားခဲ့တာဒါဒီမိုကရေစီလားမကြဘူးလို့ယူဆဖြောင်းဖြောင်းမမအရွေးတစ်ခုကိုသွားနေတယ်ကျွန်တော်တို့ဟုတ်လားအဲပန်းနိုင်တစ်ခုကိုမရောက်သေးတဲ့အခါမှာဒီမိုကရေစီရှင်းစင်နေဒီမိုကရေစီဟုတ်လားဟိုစနစ်ဝါဒတွေသုံးစွဲမှုတွေကိုပြည်သူတွေကိုရရှိခံစားစေခြင်းဒီလိုအောက်ခြေတွေကစပြီးတော့ပြေမပေါ်ပါကောင်းတော့မှာအဲ့တော့အောက်ခြေဒီမှာကအခုလည်းမပြောင်းပါသေးဘူးမပြောင်းသေးဘူးလို့ပဲပြောချင်ပါတယ်ဒီပွဲကတော့ရက်ကွက်နေပြည်သူချို့အပါဝင်ရမီရဖာရီနဲ့ကြီးကျက်ရင်မှုတွေတက်ရောက်ခဲ့ပါတယ်လက်ရှိမှာ2015ရွေးကောက်ပွဲတုန်းကဒုတိယမဲအများဆုံးရခဲ့တဲ့ဦးတန်းမြင့်ကိုရာကြီးအုပ်ချုပ်ရေးမှူးခန့်ထားတာဖြစ်ပြီးဖွဲ့စည်းပုံမှာရာကြီးအုပ်ချုပ်ရေးမှူးတက်တန်းအရရက်30အတွင်းအပြီးသတ်ရွေးချယ်ရမှာဖြစ်ပေမဲ့အခု3လကျော်ကြာတဲ့အထိအုပ်ချုပ်ရေးမှူးရွေးချယ်ပေးခြင်းမရှိခဲ့ပါဘူးပထမလောလောဆယ်ခန်းစားနေရတာတော့ရက်ွက်တစ်ခွက်ကဲ့ပြည်သူပဲခန်းစားရတာပေါ့အခုလိုသတင်းစာရှင်းလင်းပွဲလုပ်လိုက်ရလို့ရှိရင်ဒီမှာရှိတဲ့အားနဲ့ချက်တွေပေါ့နော်အဲဒီနီလမ်းမကျသွားထားတာတွေကြန့်ကြာနေမှုတွေကိုတနိုင်ငံလုံးပေါ့နော်အဲသိနိုင်တဲ့တနိုင်ငံလုံးရဲ့ပြည်သူတွေရဲ့သိမယ်နောက်တစ်ခါအထက်သက်ဆိုင်ရာဌာနဆိုင်ရာဟလာဝန်ကြီးတွေသမ္မတတွေအားလုံးအထိသိရအောင်လို့အတီးကလုပ်တာပါဒီလိုရွေးချယ်ပေးခြင်းမရှိသေးတာကြောင့်ရက်ကွက်နေပြည်သူ139ရောက်လက်မှတ်ထိုးပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အဖြစ်စာရွေးတိုင်ကြားခဲ့ပါတယ်။စာပြန်ရောက်လာပြီးပြီးခဲ့တဲ့ဩဂုတ်လ15ရက်နေ့ကမှအုပ်ချုပ်ရေးရွေးချယ်ဖို့ဖွဲ့စည်းပုံတစ်ခုလုပ်ပေးခဲ့တာဖြစ်ပါတယ်။ဂျမီယာပါရီအနေနဲ့ကတော့ဆက်ပြီးကြန့်ကြာနေအောင်မဆိုရင်ဒီလိုပဲဆက်ပြီးသတင်းသာရှင်းလင်းပွဲတွေလုပ်ချင်လုပ်မယ်။အဲသတင်းသာရှင်းလင်းပွဲလောက်နဲ့မရတော့ဘူးဆိုရင်ပြည်သူတွေပါလာပြီးတော့ဒါစန္ဒာလေးတစ်ခုတော့တောင်းဖို့လိုမယ်လို့ထင်တာပေါ့ဒါနေ့က